Hello တမင်းစားလို့ကောင်းပါရဲ့လားကောင်းပါတယ်နော်အဆင်ပြေပါလားနည်းနည်းတော့ပူတာပေါ့ဒါပေမဲ့အေးဆေးပေါ့နော်ကျွန်တော်ပထမအဆုံးအနေနဲ့ဆရာစံပြီးရေးထားတဲ့ဘာကြောင့်ဆရာစံပြီးရေးထားတဲ့ခဏခဏပြောရလဲဆိုကျွန်တော်မှဆရာစံပြီးရေးထားတဲ့တခြင်းတွေအများကြီးဖြစ်နေလို့အဲဒါကြောင့်ဒါဆရာစံပြီးရေးထားတဲ့တငယ်ချင်းများအတွက်ဆိုတဲ့တခြင်းတွေချီးမွမ်းခြင်းနဲ့ဘာကြောင့်လဲဆိုတော့ဒီနေ့ကိုဘေးနားမှာရှိတဲ့တငယ်ချင်းကိုအကောင်းဆုံးယူဆိုင်ပါလို့ဘာကြောင့်လဲဆိုကျွန်တော်ဆိုလို့ရှိရင်ကျွန်တော်တငယ်ချင်းတချို့မရှိတော့နော်လူလောကမှာမရှိတော့နော်ဆိုတော့တငယ်ချင်းမရှိတော့တဲ့အချိန်ကြမှာကိုတတိယမှာနော်ဟောငါမလုပ်ပေးလိုက်နိုင်ဘူးဆိုတော့ဒီနေ့ကိုဘေးနားကတငယ်ချင်းကိုအကောင်းဆုံးမေတ္တာပြကြရအောင်အကောင်းဆုံးချစ်ကြရအောင်နော်So Nina Liga Imenya Michine Loka La Simba Michita Panya Puquilo Rama Michine Loka La Simba Amogano Canala Toka Tenja Laiko Ninja Lo Tuabe Moñaro canala toca tentada Michina loca la simba Michina pamia puquilo lama Michina loca la simba Moñaro canala toca tentada Oh Meja lo guabe Jesus.